အားလုံးပဲမင်္ဂလာပါညီတော်ယေရှုချမ်းကနေကြိုဆိုပါရစေဒီနေ့ကျတော့ကျွန်တော်ဒီ Facebook က page တစ်ခုလုပ်လိုက်တဲ့ create room เนาะ create room ဒီ video chatting လုပ်တဲ့နောက်ပုံစံနောက်ထပ်တစ်မျိုးပေါ့เนาะအဲ့ဒါကိုကျွန်တော်ပြောပြပါပေါ့เนาะအဲ့ဒီအကြောင်းကပါလဲအဲ့ဒီဟာကိုဘယ်လိုလုပ်ရလဲဆိုတာဘယ်လိုသုံးရလဲအဲ့ဒါကပါလဲပေါ့เนาะโอเคခေတ်ပြောင်းလာဒီခေတ်ကလည်းပြောင်းလာတဲ့နေပေါ့နော်ခေတ်ကတော့ technology IT ခေတ်ဒီမှာဒီ technology ခေတ်ဒီမှာပြောင်းလာပေါ့နော်ကွာ Facebook ကမှလည်းတကယ်တော့တနေ့တို့ကပြုပြင်ပြောင်းလဲတိုးတက်ဖို့တို့စူးစမ်းနေကြတော့ဟိုလိုပဲအခု Facebook ကလုပ်လိုက်တဲ့ဒီကျွန်တော်တို့create room ပေါ့နော်ဒီ create room video chatting နဲ့ပုံစံကိုတို့ကအဖေလုပ်လိုက်တော့ပေါ့နော်အဲ့ဒါကြတော့ဒီဘာနဲ့တူလဲဆိုတော့ကျွန်တော်တို့အင်္ဂါစိန် Zoom လေဒီ Zoom Pro နဲ့ပေါ့နော် Zoom နဲ့ပြီးလို့ရှိရင်ဒီ Skype Pro နဲ့ Google Meet နဲ့ပြီးတော့ဒီ MS Team Pro နဲ့ပတ်တူပါပဲเนาะအင်္ဂါကြတချို့ကပြောကြတာတော့ဒါ Facebook အထူးယူတာပေါ့လေเนาะသူတို့ကဒါ Facebook ခိုးတာပေါ့အင်္ဂါတော့ Facebook မလုပ်ဘဲနဲ့ကိုမကျလို့ဆိုတော့ဒါပဲFacebook အထူးခိုးတယ်ပေါ့เนาะအဲ့လိုမျိုးပြောကြတယ်ပေါ့ဒါကြတော့ဒီ Facebook ပုံဖို့တက်ဆိုရင်ပထမဆုံးအနေနဲ့ကျွန်တော်ပါတယ်လို့ LA ဆိုတော့ဒီ Messenger ပေါ့နော် Messenger တခုကိုကျွန်တော်တို့ download ဆွဲရပါမယ် application download ဆွဲရမယ်ပြီးတော့ Facebook လည်းရှိဘူးလားတော့ Facebook application ပြီးလို့ရှိရင်ပထမဒုတိယအနေနဲ့ကျတော့လူတွေဒီ tab ပေါ့နော် tab လုပ်ရပါမယ် click on tab ပေါ့နော် tab နဲ့အဲ့ဒါကိုကျွန်တော်ပြပါမယ်ပြီးတော့ဒီကျွန်တော်တို့ညာဖက်ရဲ့ screen မှာရှိပါပြီးတော့ create a room တဲ့နားကျွန်တော်က create room ဒီမှာရှိတယ်ပြီးလို့ရှိရင်ဒီကိုကသူနဲ့ပြောချင်တော့သူကပတ်ဝင်ခြင်းလဲเนาะဘို့ share လုပ်ခြင်းလဲလူတွေဟာကိုကဒီမှာနေထည့်အောင်ပေါ့เนาะ okay ဆိုတော့ဒီဟာပြောတာ Facebook account မရှိတော့ကျွန်တော်ဒီ link ကိုတို့ share လုပ်နေကျွန်တော်ကဘယ်လိုလဲစကားပြောလို့ရပါတော့เนาะ okay ဆိုတော့ကျွန်တော်အဲ့ဒါဘယ်လိုလုပ်လဲဆိုတာကိုကျွန်တော်တို့ကြည့်ရအောင်create ရှိတာဟာ create လုပ်မယ်ဒီမှာ room activity who is invited ဘယ်သူကိုဖိတ်မှာလဲဘယ်ချိန်စားမှာလဲပေါ့နော်အဲ့လိုမျိုးရှိမယ်ဒါကြတော့ update ထုတ်လိုက်တယ်ခုနပြောခဲ့လိုမျိုးပဲဒီ Zoom ကလုပ်တယ်ဆိုတော့အားကြရဖြစ်မှာပေါ့နော်အားကြရဖြစ်မှာပေါ့အဲ့ဒါကြောင့်ဒီ Facebook မှာ update ထုတ်လုပ်လိုက်တယ်ပေါ့နော်ဒီ create room ဆိုတာ okay ဆိုတော့ activity ပါ room activity တရားတဲ့ description ပေါ့နော်Use a new lomala dama try rooms in this mana a given company join me no even workout coffee chair to coffee graduation party la TV la no dinner la ပြီးတော့ birthday လာအများကြီးပဲရှိပါတော့ကာရာโอเกဆိုမလာအဲ့လိုမျိုးပေါ့ပြောမယ်ဆိုရင်ကိုကဘယ်သူစီဖိတ်တယ်ဖိတ်တာလဲဘယ်သူကိုဖိတ်ချင်တာလဲနော်ကိုရဲ့ပါဝင်မဲ့လူကိုဒီမှာ news ထည့်ပြီးတော့ကိုရဲ့ကြာကြတဲ့ကောင်းစဉ်ပေါ့လေ description topic ပေါ့ဗာ topic လေးကိုလုံးမဲ့ဟာတွေပေါ့နော်ဒါကိုနှိမ့်ပြီးတော့okay ဆိုတော့ဥမာokay ဗာတော့လေ coffee chat နော် coffee chat ဆိုရင်ဘယ်သူနှိမ့်မှာလဲဘယ်သူတွေပါမှာလဲ friends နော်invite speaking friend face ကိုဖိတ်ချင်တဲ့လူကိုဖိတ်ပြီးတော့ save လုပ်ရမယ်နော် save လုပ်ပြီးလေရှိရင်လေဒီပေချင်းစားမှာလဲနော်ပေချင်းစားမှာဆိုတော့ reset ပြန်ပြီးတော့အချိန်ကိုပြန်ပြီးတော့ reset လုပ် save ဆိုရင်သူကokay ဒီမှာ call လို့ရပြီပေါ့နော် okay ဒီမှာjust မယ်ဆိုတော့အခု save လုပ်လိုက်မယ် invite နော် invite လုပ်မယ်friends လုပ်မယ် specific invite နော် specific friends လို့ friends ကိုလုပ်မယ် specific ကိုရဲ့ Facebook ပင်ကြီးဖြစ်ဖို့လို့ပေါ့နော် okay ဆိုပါတော့ကျွန်တော်ဖိတ်လိုက်မယ်ဥမာကျွန်တော်ပြီးတော့ဒီမှာနောက်တစ်ခါ okay okay ညီတော့ပေါ့နော် okay ညအများကြီးပြီးတော့ invite လုပ်မယ်ပေါ့နော်ဆိုတော့ invite လုပ်မယ် invite လုပ်ပြီးတော့ create room ဆိုတာ ਨੇ ကျွန်တော်တို့က okay ကျွန်တော်ပြောလို့ရပြီဆိုတော့ပြောဆိုရင် join လုပ်မယ် copy chat လုပ်မယ်နော် okay join နေရာတော့ turn on the link share ဆိုတော့ဒီ link ကို passenger မရှိတဲ့လူတို့ဒီ link ကိုပို့ပေးလို့ရတယ်နော်ဒီ link ကို keep on the turn on the link share turn on နော်ဆိုဒီ link ကို copy လုပ်မယ် copy လုပ်ပြီးတော့တရားရောက်ပို့ပေးလို့ရတယ် okay ဆိုတော့ people who didn't join လုပ်မယ်
join လုပ်ပြီးတော့ကျွန်တော်တို့ကကြည့်အောင်ဘယ်လိုလဲ messenger စကားပြောခင်းတယ်ဒါ messenger room ပေါ့နော် okay messenger ဒါမှကျအစင် okay အကောင့်ပြောင်းမှလားဒါမှလည်းအစင်video တွေပဲဒါဒီလောက်ပါပဲဒါကြတော့ဒီ new picture လို့ခေါ်တယ်ပေါ့နော် Facebook new picture ဒါကိုနှိပ်လိုက်ရင်save လုပ်ရပြီဒီမှာ English ဆို English ပေါ့နော် English ဆို English လို့ပေါ်လာမယ် okay so I will continue as ညီစောနဲ့ညီစောအကောင့်နဲ့ပြန်လုပ်မှာပေါ့နော် okay so okay waiting try introduce a room နော် room ဆိုတော့ okay try it so Facebook ဘာလဲပုံမဲ့တဲ့ allowed ပေါ့နော် allowed ဘာလို့စကားပြောမှာကိုokay so line တို့ဟာတာ camera microphone okay so ဒါလောက်ဒီလောက်ပါပဲ okay ဒါပြီးရင်ဒီဟာကို copy ဒါကြတော့ကိုပုံမြင်ရမယ်ဒီမှာဒါကြစကားပြောတာ share screen ပေါ့နော်ကိုရဲ့ screen ကိုဒါကြတော့ထက်ဆို zoom နဲ့ဒီအခုထုတ်လိုက်တဲ့ zoom တို့ပြီး skype တို့နော် streamyard တို့နဲ့တူပါပဲအဲ့ဒါကိုဒါ Facebook ကနေအဖက်ဖန်တီးလိုက်တာပေါ့နော်ဒါ microphone ရှိမယ်ဒါ video turn off ရှိမယ်ဒါ mood လောက်ရရှိမယ်ဒါကြတော့ add friend ရှိမယ်ပြီးဒီဟာကို copy လုပ်မယ် copy လုပ်ပြီးတော့ send via email လို့ထည့်တော့ text or messenger ပေါ့နော်ဒီဟာကိုပို့ပေးလို့ရတယ် okay ဆိုတော့ဒါဒီလောက်ပါပဲဒီဟာဘယ်လိုပုံလဲဆိုတာကိုကျွန်တော်ကပြဖတ်တာဖြစ်ပါတယ်ဟုတ်ကဲ့ပါဒီကလို့မရှင်းမလင်းတာရှင်းလို့ရှိရင်ဒီဟာနဲ့ပတ်သက်ပြီးတော့messenger တွေ comment မှာလာတော့မေးလို့ရပါတယ်လို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်နောက်တစ်ခုရှိတာကတော့ဒီ subscribe လုပ်ဖို့အတွက်လည်းမမေ့နဲ့လို့ okay ကျေးဇူးတင်ပါတယ်အကုန်လုံး